မန္တလေးမှာတန်ဖိုးနဲ့တိုက်ခန်းတွေကိုဒီဇင်ဘာလဆန်းကစပြီးရောင်းမေးတော့မယ်လို့မန္တလေးမြို့တော်စီမံသားယာရေးကော်မတီကပြောကြားလိုက်ပါတယ်။ဒီသတင်းကိုတော့ဥနေသွင်းကပေးပို့ထားတာပါခင်ဗျာ။မန္တလေးမြို့ရဲ့နန္ဒာကတန်ဖိုးနဲ့အင်အားစီမံကိန်းကိုဆောက်လုပ်ပြီးစီးပြီးဖြစ်တာကြောင့်ဒီဇင်ဘာလဆန်းကစပြီးတော့တန်ဖိုးနဲ့တိုက်ခန်းတွေကိုရောင်းချပေးသွားမယ်လို့အော်တိုဘာလ15ရက်နေ့ကမြို့တော်စီမံသားယာရေးကော်မတီမှပြုလုပ်တဲ့သတင်းစာရှင်းလင်းပွဲမှာပြောကြားခဲ့ပါတယ်။တံမိုးနဲ့အင်ယာဝယ်ယူဖို့အတွက်ရှောက်လော်တွေကိုတော့နိုဝင်ဘာလ9ရက်နေ့နောက်ဆုံးထားရှောက်ထားမှာဖြစ်ပြီးမြာယီနန္ဒာကံကြီးကုန်ဇီးအုပ်ရက်ွက်ကရောင်းမဝယ်မှဖြစ်သူတွေကိုပထမဦးစားပေးအနေနဲ့ရောင်းချတော့မှာဖြစ်တယ်လို့မန္တလေးမြို့တော်စီပင်သားရေးကော်မတီကပြောပါရတယ်။တံမိုးနဲ့အင်ယာစီမံကိန်းစတင်ချိန်ကကျပ်သိန်း100အောက်ရောင်းချပေးမယ်လို့မြို့တော်ဝန်ကပြောခဲ့ပေမဲ့အခုရောင်းချမဲ့အချိန်မှာကျပ်သိန်း130တန်းအထိတံမိုးရှိတဲ့တိုက်ခန်းတွေလည်းပါရှိနေပါတယ်။အဲ့ဒါတော့ဟုတ်ပါပါ။ဒီအခန်းရဲ့ဟိုကမူတည်ပြီးတော့ပုံကြစိတ်နဲ့တွက်ချက်ရတာအားလုံးက 1.22 ဘီလီယံကိုအဲ့ဒီမှာလန်ဒရာနော်အဲ့ဒါမပါဘူးလန်ပေါက်ပြီးတော့ဒါအားဒီ infrastructure လို့ခေါ်တာမပါဘူးနော်ဒီအိမ်ဆောက်လို့မှုတန်ဖိုးလေအဲ့တော့အဲ့တန်ဖိုးနဲ့ကိုက်မိကိုက်ညီတာပြန်လုပ်ထားတာပါအမြတ်လည်းယူထားတာမရှိပါဘူးအဲ့ဒါကြောင့်မို့လို့ဒီဒီနှုတ်นี่ပြန်ခွာလုံးလိုက်တဲ့ချိန်မှာတော့အောက်ဆုံးတက်ကတော့နေကန်တွေအောက်ဆုံးတက်ဆိုရင်300ကျော်ဖြစ်တယ်နော်နောက်ရှစ်ခန်းတွေအပေါ်ဆုံးတက်ဆိုရင်484စတူရန်ပေးဆိုတော့360နော်အဲ့တော့ဆိုရမယ်ဆိုရင်တော့ဟလာပြန်တွင့်တော့300အောက်ကြီးများပါဒီဇင်ဘာလမှာစပြီးရောင်းချပေးမယ်မြာယီနန္ဒာတံဖိုးနဲ့အင်ယာစီမံကိန်းအတွက်လက်ရှိမှာရှောက်ထားသူ9159ဦးရှိနေပြီး644ဦးပဲဝယ်ခွင့်ရပါသေးတယ်။ရောင်းချဖို့ရထားတာက1384ဦးဖြစ်ပါတယ်။မန္တလေးခရိုင်တွင်းကပစ်စင်စားတိုက်ပွဲကြမှုဆိုမှမတန်ဆွမ်းတဲ့တာမန်ပြည်သူတွေကိုလည်းဦးစားပေးရောင်းချသွားမယ်လို့ပြောပါတယ်။တိုက်ခန်းဝယ်ယူသူတွေကိုတသက်တာနေထိုင်ခွင့်ပေးပြီးတော့အခွန်အောက်ခံမှုမရှိဘူးလို့လည်းပြောတော့စီမံသားရေးကော်မတီကဆိုပါတယ်။မန္တလေးမြို့ကနေကတော့အမှန်တကယ်နေထိုင်စရာမရှိသူတွေသာဝယ်ယူခွင့်ရသင့်ပြီးနာမည်ကဝေရာမျိုးမဖြစ်ဖို့မျှော်လင့်နေကြတယ်လို့တုံ့သက်ပြောဆိုကြပါရခင်ဗျာကျွန်တော်ကနေသွင်းခြင်းပါ